ပိတ်သက်များအားလုံးပဲမင်္ဂလာပါရှင်ကျမ်းမိုက်ဘူးသတိဝင်းမြပေးသွားမယ်လောင်းရွှေ health fix အစီအစဉ်အနေနဲ့ကြိုဆိုလိုက်ပါရှင်ဒီနေ့မှဆိုလို့ရှိရင်တော့လောင်းရွှေကိုယ့်ရဲ့နေ့စဉ်ဘဝ lifestyle လှုပ်ရှားမှုမှာဆိုရင်အလုပ်ခွင်ကြောင့်ပဲဖြစ်ဖြစ်ဒါမှမဟုတ်ရှိရင်ကိုယ့်ရဲ့နေ့စဉ်လုပ်ငန်းဆောင်တာပုံစံမျိုးတွေကြောင့်ပဲဖြစ်ဖြစ်ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့တချို့သောအစိတ်ပိုင်းတွေမှာတစ်ခါပြုလုပ်ရင်းအနေနဲ့လာချင်းချင်းတွေဖြစ်တာပြောပါဥမာဖြစ်ဆိုလို့ရှိရင်လောင်းရွှေဒါခန္ဓာကိုယ်အဖြစ်ကွန်ပျူတာနဲ့အလုပ်လုပ်တဲ့သူတွေဆိုလို့ရှိရင်ဒါခါးတွေကိုင်းပြီးတော့ကြည့်တာကြလာဆိုရင်ဒီခါးနေရာပေါ့အဲ့တော့အလေးပင်တဲသူဆိုလို့ရှိရင်လေသူ့ရဲ့အလေးပင်တဲဖို့အတွက်အသုံးပြုတဲ့ကိုယ်ခန္ဓာအစိတ်ပိုင်းရဲ့ကြွက်သားရဲ့အလိုက်ကိုအချိန်ကြာလာတဲ့အခါမှာနာကျင်မှုတွေဖြစ်လာတတ်ပါတယ်။အဲ့တော့ဒီလိုမျိုးဖြစ်လာတဲ့အခါမှာဘယ်လိုမျိုးအကောင်းဆုံးပြန်လည်ပြီးတော့ကုသပေးရမလဲ။ပြီးရင်အခါမှာဒီလိုအခြေအနေမျိုးတိမရောက်အောင်လို့ပေါ့နော်ကိုယ့်ရဲ့လုပ်ငန်းဆောင်တာလုပ်တဲ့အခါမှာဘာတွေသတိထားသင့်လဲဆိုတဲ့အကြောင်းအရာတွေသိဖို့အတွက်ဒီနေ့ဆရာဒေါက်တာကျော်စောကိုဖိတ်ခေါ်ပြီးတော့ဆွေးနွေးပေးတော့မှာဖြစ်ပါတယ်ရှင်။အခုဆိုလို့ရှိရင်ဒီလိုမျိုးလက္ခဏာရဲ့အနေနဲ့ပတ်သက်ပြီးတော့ပြောပြပေးနိုင်ဖို့အတွက်ဆရာလေးရောက်ရှိနေပါပြီရှင်။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့ပါဆရာ။ဒီတစ်ခါမှဆိုရင်တော့ဆရာကိုအသုံးပြုတဲ့ဒီဟိုခန္ဓာကိုယ်အစိတ်ပိုင်းလိုက်ပေါ့နော်။ဆရာပြောတာဆိုတချို့ဆိုရင်ကွန်ပျူတာပေါ့တချို့ဆိုရင်ဒါအလေးပင်မှားတာ။ဒီလိုနေရာကြီးအလိုက်မှာဆရာဟိုခန္ဓာကိုယ်ရဲ့အစိတ်ပိုင်းဆိုတာအတွင်းကြကြချင်းဘယ်နေရာကြီးကဘယ်လိုမျိုးနာကျင်မှုတွေဖြစ်လာတတ်လဲဆရာ။ဆိုအထူးသဖြင့်ကျွန်တော်တို့ဒီ acid တွေပေါ့လေ။ဥပမာကျွန်တော်တို့ဒီဝက်ဝလက်လက်တဲ့အလုပ်တွေဆိုလို့ရှိရင်ဒီ acid နာတာပေါ့နော်။ပြောချင်ဒီပကုံးနာတယ်။အဲဒီခါကျတော့ရှင်ကျွန်တော်ဥမာနည်းအလုပ်ကျန်းပေါ့တူထူတာပဲဖြစ်ဖြစ်ဒီလှော့ဆွဲတာပဲဖြစ်ဖြစ်ပေါ့နော်။အချို့ကျတော့လေကွန်ပျူတာလုပ်တာပဲဖြစ်ဖြစ်တော့ဒီအထူးသဖြင့်တော့ဒီ acid မြစ်တွေရယ်ဒီကြွက်သားရယ်ပြီးလို့ရှိရင်အဲ့မှာထိန်းထားတဲ့ကျွန်တော်တို့အရွတ်တရားမျိုးနာကျင်တာပေါ့သူ့ကိုထက်ခါထက်ခါသွားပြီးတော့ဒံပေးသူဖြစ်တော့နာတာပေါ့နော်ဆိုတော့ဒီလိုဥမာဒီမှာရှေ့မှာပြောသလိုပေါ့ထိုင်များတယ်ထိုင်လိုက်ထားတဲ့ကျတော့ဒီခါကနာတာကြွက်သားတွေနာတာဆိုတော့အဲ့လိုမျိုးတော့ချိုကားမောင်းတာအကြာကြီးမောင်းတာနော်ဥမာကွန်ပျူတာရရလို့ရှိရင်လည်းအကြာကြီးထိုင်ရတာချိုအကြာကြီးထိုင်တော့ကလည်းလုပ်တယ်အဲ့ဒါတွေကလည်းသူ့ကိုထက်ခါထက်ခါဒံဖြစ်သူဖြစ်စေတာပေါ့နော်ဆိုတော့သူတို့ပြန်အဲ့ဆိုရင်ဥမာကွန်ပျူတာနဲ့လှုပ်လှုပ်ရတဲ့လူဆိုလို့ရှိရင်ထိုင်တာပေါ့ဒီကြာမမထိုင်ပါဘူးနော်ဟိုတချို့ကျွန်တော်ပအောင်ပါခါကျရင်လူကပြင်းတွဲတော့ပြီးပြီးထိုင်တာတို့ကိုင်းတာကားမောင်းတာဆိုကြလို့ပေါ့ပြောင်းပြောင်းတကယ်ဟိုမောင်းဟိုခါကိုထားလို့ရှိရင်ဒီပုံမှာတွားပြီးတော့ဒါမဖြစ်စေဘူးပေါ့နော်ဒီမှာကွန်ပျူတာကိုင်းနေဆိုတော့လက်ကအစကိုကိုယ့်ရဲ့ဒီမျက်စိနဲ့ဘယ်လိုထားရမလဲအဲ့ဒီဒီကျမ်းမာနေညွှန်တဲ့ပုံစံအတိုင်းထားရဆိုလို့ရှိရင်တော့အဆင်ပြေတယ်အဲ့တကယ်လို့အဲ့လိုဖြစ်တယ်ဆိုလို့ရှိရင်ဟိုမျက်စိဆိုတဲ့မျက်စိညောင်းနေဆိုလို့ရှိရင်မင်း20လောက်ရိုက်ပြီးခဏမျက်စိကိုနားပေးအဲ့ပြီးလို့ရှိရင်လက်လည်းအဲ့လိုပေါ့နိုင်ွက်တနေအောင်ကြာရင်လက်ကိုလည်းအကြောင်းပြီးကိုယ့်ဘာကိုနှိပ်ပြီးစတဲ့ပြေပေါ့နော်အဲ့လိုလေးလုပ်ပြီးမယ်နောက်ဆုံးဥမာထိုင်တာများဆိုထပြီးတော့အကျော်လေးပါရှင်းတော့နည်းနည်းလေးဒီဓာတ်မဖြစ်အောင်ပေါ့လေနောက်အထူးသဖြင့်တော့ကိုယ်လေးချိန်မများဘူးလို့ဟုတ်ကဲ့ပါဆရာကိုယ်လေးချိန်တက်လာရင်လည်းဒီလိုမျိုးဖြစ်တတ်တယ်ဆိုတော့နော်ဆရာဟုတ်ကဲ့ပါရှင်အထူးသဖြင့်တော့ကျွန်တော်တို့ဥမာဒီအေးဘက်ပဲဖြစ်ဖြစ်ပေါ့နော်ရင်းနေအပူပေါ့နော်ဒီကျွန်တော်ပါကောက်မယ်ရင်းနေအေးလေးအေးပေါ့နော်အဲ့အဲ့လေးနဲ့ဖြစ်ကတ်ပေးတာတက်တာပါနောက်တစ်ခါကျတော့ဆရာကျွန်တော်ကဥမာဒီအစ်စ်နာတယ်ပေါ့နော်နားဆိုဒီအစ်စ်ကိုထိန်းနေအော်ပေါ့နော်အဲ့ကျွန်တော်ထိန်းတာလေးပို့ထားလို့ရတယ်။မချောက်ဆိုတော့ချက်တော့ပေါ့နော်။ဒီခါနာဆိုတော့ခါကိုကပတ်ပတ်ဖို့ပေါ့နော်။ဆက်တပြေအဲ့လိုလေးတွေထိန်းထားတဲ့ခါလေးကြီးဆိုင်ဖို့လိုတယ်။ဒါလို့မတက်တာလို့ဆိုလို့ရှိရင်လိန်စည်းလေးနဲ့တောက်စည်းတောက်မှာပေါ့။အဲ့ဒါမှထပ်ပြီးမတက်တာလို့ဆိုတော့ဆရာဝန်နဲ့ပြအောင်ပေါ့နော်။ဆရာဝန်နဲ့ပြရင်လိုရင်တော့ဓာတ်မှန်တွေပါရိုက်ရအောင်ပေါ့နော်။နောက်ဒီအလုတ်ကိုင်းနေဆိုင်နေဆိုရင်ဟုတ်ပြီဒီလိုကနေကိုယ်ထပ်ပြီးတော့ဓာတ်မဖြစ်အောင်ကဘယ်လိုဆောင်ရှောင်ရလဲဆိုတော့ဆရာဝန်နဲ့တိုင်ပြရအောင်ပေါ့နော်။ဟုတ်ကဲ့ပါဆရာ။ဒါဆိုရင်ဒါကဆရာနည်းနည်းပါးပါနာလို့အပူလေးအေးလေးကလိုက်လို့တဲ့မရဘူးပေါ့နော်။ပေါ်စားလို့မရအကြောင်းအရာဆိုတော့ဆရာတိကျလေးပြပြပေးသွားတယ်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးပါ။ဟုတ်ကဲ့ပါ။အဲ့ဒီနေ့မှာဆိုရင်တော့လောင်းတို့အလုပ်တစ်ခုချိန်ဖန်များစွာလုပ်တဲ့အခါမှာဒီအလုပ်တော့ကိုအသုံးပြုတဲ့ကိုခန္ဓာအစိတ်ပိုင်းအလိုက်ကိုကြွက်သားနဲ့အထက်အရွတ်တွေနှာချင်းမှုတွေဘာသာဖြစ်နေရတယ်လဲဆိုတော့ဆရာရှင်းလင်းပေးသွားဖြစ်ပါရဲ့ရှင်။အဓိကဖြစ်တော့လောင်းတို့ပို့ပြီးတော့အားဆိုင်ပြီးတော့လှုပ်လေလေတခြားစိတ်ပိုင်းတဲ့ဒီစိတ်ပိုင်းကပို့ပြီးတော့အလုပ်လုပ်ရအများလာတဲ့အတွက်သူ့ရဲ့ခန္ဓာကြီးအလိုက်ကိုဒီလိုနှာချင်းမှုတွေဖြစ်လာတတ်ပါတယ်။ဒါကြောင့်မို့ဖြစ်လာတဲ့အခါမှာလည်းပဲကိုယ့်အကိုဒါတက်တောင်ရောပေါင်းလို့ပြုလုပ်တဲ့အတိုင်းဒါလည်းတစ်ခုရှိသလိုကိပိုများလာမယ်ဆိုတော့တကြွနဲ့ဆရာဝန်တွေတိုင်ပြီးတော့ကုသရမှာဖြစ်ပါရဲ့ရှင်။ဒီနေ့မှာပရိသတ်တွေတင်ဆက်ပေးခဲ့တာကတော့ health fix အစီအစဉ်ဖြစ်ပါရဲ့ရှင်။ဒီနေ့အစီအစဉ်နဲ့ပတ်သက်ပြီးတော့ပရိသတ်တွေအနေနဲ့အကြံဉာဏ်ပြုလိုတာတွေထပ်မံပြီးတော့ဆွေးနွေးပေးစီလိုတာရှိသေးဆိုရင်တော့ health fix ရဲ့ official facebook page ကိုအရောက်လာပြီးအကြံဉာဏ်လေးပေးပေးပါ။ပြန်လည်ပြီးတော့ကြည့်မယ်ဆိုလို့ရှင်တော့ပြုံး play application တွေတစ်ဆင့်အချိန်မီးပြန်လည်ပြီးကြည့်ရှုလို့ရပါရဲ့ရှင်။ဒီနေ့မှာကြည့်ရှုအားပေးပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲကျန်းမာရေးကြီးစိုက်ပါရှင်။နောက်လည်ညနေပြန်တွေ့ရအောင်နော်။